จ้าจ้าบ้าจูเช้าก็มันได้สิ่งมุดอพับเช้าขึ้นวันเช้าจีดูเจ้าที่นี่อุโบสถนี่มาตาดมีดูดูกว่าสุยงยุปยุอุโบยาดอเช่นนายกรอบเป็นเซนเปียร์ดูจ้าจีดูจะมาอีพับเช้าขึ้นตาดมีดูได้กรอบกุลจูบจีมาเขดอเป็นแมวคนละปีนารมุกีที่นี่อุปยุอุโบเช่นซีเจมาจันโอรุเลมาลายอกเฟย์อาวิตันเตนอมบ้านกูดาวิงาตัวมีจันโอเอ็นกูเป็บมาวันนี้เราต้นเต็นเช่นอาพี่วิงาตัวเต็นสิกาพิสิรอมบ้าจานาเมตัดมีเดียวสี่เนลงน้าวเลกรอยวันนี้เราเนตุทีน่าเลดบอปปิโรแต่ดามายุ่งจีเล่ไล่ชาวเตชินายตัวตาดิจ้าสิพิพุยกรอกุญิมาซาปีนารมุจังแต่บางรูตัวคิงคดอนามารมจีเรยุติลีมีสัตย์เช่นอีซีเซนลงจงกูรอเล็ดเหตุสักการะไว้พักเด็กนี้อะอะลองมาแฮปปี้ซาบัดอบุญิตาเพื่อก่อนเด็กซาบัดใช่ไหมเฮ้ยแฮปปี้เมสซ์เนาะเมสซ์เนี่ยบางก็ดีเนี่ยเราปองวุฒิกูเอ็ดเชมอนเนาะไอ้เราบาดาจักรียาดามยาเลยจันโรดีเนี่ยเราบาดาจักรานำยูตรงต่อไหมแต่ลุงเนี่ยอีดูบุกกบัดโคด้านับบอกก่อนเอาไว้นั่นแม่สอดตาตะโตกลอดูอ่ะคนอันนี้ประตูเอาน่าไปยอดเราไปยอดอะไรนะไอ้เราเดี๋ยวแต่ไหนเราบาดาเพียเนสเราไหนเราพิจารณาเช่นแต่ไม่ได้ไม่มาเรอ่ะคือโลฉิงคามิโอมาบ่เนาะพระเจ้ามาแล้วพระชิกูขึ้นไม่ได้ไปแม้แต่ดิโลออนไลน์ก็นี่อุปยุกูกวยอ่ะแล้วปูพี่รออ่าบ่รู้บ่มั้ยป่าวินลุยะเนาะช่องกูลุไม่ได้หลุดิอายิป่าลุยะเวอะตะเลสเซตโนนาริเคเนบุตโกบาโกราลอสโรวุดเนบาอูดาตะมัวคียาลาอูดาเนบาซันดาเคเนเนบุควายไดเดเนาะအဝဲပဘတ်ကိုဘတာအာအောဂောနာဒီနာပုကုတုခုလေတသေးပါမော်နော်အဝဲမင်တလာအဝိခနဲ့လားအစိုးထဲကအကောင်းမော်နော်ဟုတ်ကွာဒါကေလတာအနော်လတာရီဘာမနဲ့နော်ကွာလာစီတစ်ခါပါမော်နော်အဲ့ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့သတင်းစကားလေးရဲ့ခေါင်းစဉ်ကတော့တန့်ရှင်သောဝိညာဉ်တော်ဗတ္တိဇံခံခြင်းနဲ့ခရစ်တော်ချော့လာခြင်းအတွက်လန်ခီးကိုပြင်ဆင်ခြင်းဆိုတဲ့ကောင်းတဲ့ဖြစ်ပါတယ်။အမီရတခုတော်လို့ယခတိတော်နောက်ဖာနာနဲ့တောက်ကတိတော်သာလောဝဒတိုက်ရှိခရနဟဲကီလောတော့အဝနာတတ်တို့နဲ့လာယူအောင်ဆိုရှိကျွန်တော်အားလုံးသိနေကြတယ်အခုဒီအချိန်ကာလကအရန်ဆိုးဆိုးရုပ်တဲ့အချိန်ဖြစ်တယ်။အသိရကွာတယ်လားချုပ်တော့ကောခဲနော်အချုပ်တော့နေလားဘုရားသခင်ရဲ့နေ့ရက်ကြီးကလည်းရောက်တော့မယ်ဆိုတော့ကျွန်တော်သိတယ်။သာယူဝနာမွနီနဲ့တို့နဲ့ခဲ့ကျူတာနဲ့ဖိညာဒီအချိန်မှာကျွန်တော်တို့ဘာတွေပြင်ဆင်ရမလဲဆိုတော့လည်းကျွန်တော်သိတယ်။ Chapter 9 ခဲ့ဘဘကတက်တော်တာမနီလည်းနဲ့ဖိညာစပေါ့။အဲမဲ့ဒီနေ့ဒီသတင်းစကားလေးကကျွန်တော်တို့ကိုကျွန်တော်တို့ရဲ့ပြင်ဆင်မှုကိုပိုပြီးတော့အလေးထားပြီးတော့ပြင်ဆင်နိုင်အောင်တတိပေးတဲ့သတင်းစကားလေးဖြစ်ပါတယ်။အချာလည်းကမြေတက်ဆောနော်လောယကတဲ့နေဒီတော့တက်တဲ့ကတော့နေကခုတ်ရကခုတ်ဖို့အဝေါ်နော်နေအမဆက်ပါနေလားကျွန်တော်ကျမ်းချက်ကိုပုံမှာတွေ့ရမယ်ဆိုတော့မာလခိအခန်းကြီး၄ငယ်၅ကျမ်းစာမဲတူတူဖတ်ရအောင်ဒီနေ့လစ်ဆောဆီလမာလခိခွနော်လူအစပူရဲ့နော်ဘယ်လိုပြောရလဲဆိုရင်ကြည့်ရှုလို့ထာဝရဘုရားကြီးကြောက်မဲ့ဖွယ်သောနိယက်ကြီးမရောက်မီပယောဖက်အီလိယကိုတင်တို့ရှိရသောငါစေလွတ်မီကောကွာရမှုတနိနလတို့တော်လောအမပလီတာနာနေတခလပတိပတ်တော်ယကမောလောဝီအီလိယစုတူလောဒီမှာဆိုရင်ပယောဖက်မာလခိယဆိုရင်သခင်ခရစ်တော်ပြန်ပြီးတော့ကြွလာမဲ့အကြောင်းနဲ့ပတ်သက်ပြီးတော့အီလိယရဲ့တည်င်းစကားကိုသူယဉ်ညွန်းပြီးတော့ဘုရားသခင်ကဒီဘုရားသခင်ရဲ့ကြောင်းမဲ့ဖွယ်ရာနိယက်ကြီးမှာအီလိယကိုစေလွတ်မယ်ဆိုပြီးတော့ကြိုတင်ပြီးတော့မာလခိဘုရားဖက်ကဟောခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်
ให้ในปกว่ากระดาษนาสิน้าใช้ชุกเกนวิกฤตานาเตนาบ้าป่ามาฟาเวดานันดอตาเลน้าใช้ชุกเกนแค่กินหลอกเวดานอันนอกชาดาเวนับบ้านาเวนัสเซียกว่าคนเยอะท้อเวนับมาฟาดาเวดานันดอวิเอลียานาจูน้าตามมานาเวดานาตาเนี่ยไอ้เราดีไปย้อนไปพิจารณาส่วนอาจารย์ยันนักคู่จะรู้ด้วยอะไรให้นาวีอาจารย์กระตุ้นนะเนี่ยที่บ้านตักสอกที่ค่ะถ้าเราพยายามนี่ยังไม่ยอมมีไปย้อนไปอีเลียกูสิลุ่มเองสุดาเนาะที่มาส่วนปัจจุบันตักคู่กับที่พยายามเก่งนี่ยังกับเป็นนี่เลยสอกตักขึ้นขึ้นต่อปัจจุบันจวนละเช่นเช่นพี่เด็กเออเนี่ยก็สามมือหนีแล้วโดดเข้าไปว่าอยู่ว่ามือหนีไม่ได้มือหนึ่งแหละเนี่ยเอาไว้ไม่ได้มือหนีแล้วนักแท้ชุบปิดได้ให้คุณตุ๊กตาตบล้อ now นี่ยังจะคู่อาตะเคียนขึ้นดอกดูดีอาเจียนจวนละเช่นนี่ยังพี่เด็กมือหนีคิดการค้าคนเนี่ยว่านักแท้ชุบปิดได้ก็เราคิดตบล้อนั่นเองแล้วดีนี่ยังนักคู่มาไปย่อเพื่ออิลียานักฮาลามะคนนั้นเองนั่นแหละมุนิคิบลออินานะคิโตอินะคิโตอินานะอะเวดาวีเอเลียนะเคเวดาคิบลอเอรอดีมาส่วนตะมันนอชินลูกาชินลูกามัลคิปโยเผ่ปโยเผ่ปิゅทาเดปัทมะอีปัทมะเอเลียเนาะทะคิดโตปัทมะจ้วนลามะจ้วนลาคิมาสิลุเดเอเลียบดุเลซอราโอดิมาขอปะทาเดလလီလူကခေါ်ပူတော်နေစသရှိကေအဲအတဟဲတရနာဝီလီယားလည်းခုတ်တုတ်တော်တော်တကာနာနေမင်းတကလည်းနော်ဝါကျန်လူကခန်းကြီးတဲ့ငယ်ဆက်ခွန်မှာရောတွေ့ရတယ်လူကခုတ်တော်နော်ဆပ်ပေါ်တစီမွေးနာနေတယ်ဒီမှာဆိုရင်နော်ဒီမှာနည်းလေးဖတ်မယ်ကျန်လူကတဲ့ငယ်ဆက်ခွန်မှာလူကခုတ်တော်ဆပ်စီမွေးအဘာတို့နဲ့သားတို့ကိုအတင်းတင်းဖြစ်စေခြင်းက၎င်းညှင်းဆန်သောသူတို့ကိုသူတို့ကောင်းတို့၏တတိပညာလမ်းသို့ပြောင်းလဲစေသောအဖြစ်ထာဝရဘုရားအဖို့အလုံးကပြင်ဆင်သောလူမျိုးဖြစ်စေခြင်းက၎င်းသူသည်အေလိယာ၏စိတ်ဝိညာဉ်တကိုးနှင့်ပြည့်စုံလျက်ဘုရားသခင်ရှိတော်သို့သွားလိမ့်မည်ဟုကောင်းငင်တမန်ပြောဆို၏ဒေါကလေဝဲလအမေညာလို့ဆိုအေလိယာသူသာတော်အစိုးမော်ဒီတော်အကပူပါကဘောခကေပါဖာတာစုဖို့တော့ပါသစုဘာနတနိစုပါတော့ပါလို့အတကုတေဒီတော့ကကတဲ့ကတော့ပါမကြီးအတတကလူလောကစာဟောလောအဲ့တော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ရှင်လူကမတ်တန်တင်ထားလားဇာခရီကိုတောင်းရင်တမန်ပြောတဲ့စကားဖြစ်တယ်ဖဲအီတော့နေတော့လူကကွယ်တော့ဝဲဘာခဒတာစေအီအဝဲလမ်ခုကလူနေအဘဒါဆိုစခရီနော်အဲ့တော့ရစ်ပြောဟိဇာခရီယာဆိုရင်သူရစ်ပြောဟိမှုကိုပြုတဲ့အချိန်မှာကောင်းကင်ကမှပေါ်လာပြီးတော့ main ကလေးရမယ်ဒီကလေးကဒီလိုဖြစ်မယ်နော်သူရဲ့သူဟာဆိုရင်အီလီယာရဲ့စိတ်ဝိညာဉ်တကူနဲ့ပြည့်စုံတဲ့လူဖြစ်မယ်ဆိုပြီးတော့ဟောကြားခဲ့ဆိုတော့ကျွန်တော်တွေ့ရတယ်ပါလူတဒိုဆော့စကာရီဖဲမာတာလူစီအတ္တမှာချုပ်တော့နေမှုကလို့နဟဲတရားသူကတော့နေပါဝါနဖုခွားတော့ဒီလားတဖုခွားအီတော့နေကမာတာလဝီအင်ဒီယန်အဝဲသုတာအတ္တဖြစ်တမ္မာအဝဲနေမှုကလို့စဲချုပ်ပါတော့နေဩအဲ့လိုပြောခဲ့တဲ့အတိုင်းပဲเนาะမာလခိပြောဖက်ပြတဲ့အတိုင်းပဲအဲ့ဒီအချိန်မှာယောဟန်ဆိုရင်သူ့ရဲ့နော်မိခင်အသက်အရန်ကြီးတဲ့ခါမှာနော်ပရိသတ်တွေရပြီးတော့သူဟာအမသူအမေအပြင်မွေးဖွားလိုက်ခဲ့တယ်ဒီဝေဒမခုတ်လူတေဝဒနော်ဆိုတော့နေလို့ဆိုယိုဟန်မောသူတပါမလေးပါစားရကေဦးတော်တော်ဆိုတာဒီမခုတ်လူတေဝနော်ဆိုနေတာအုတ်လက်လောဒါနော်ဆိုလောဒါဆိုယိုဟန်အဲ့ဒီနှစ်ချင်းစရာယောဟန်ဟာဆိုရင်ခုနရှင်လူကပြောတာအေလိယားရဲ့စိတ်ဝိညာဉ်တကိုးနဲ့ပြည့်စုံမယ်ပြည့်စုံပြီးတော့သူကသာသနာလုပ်ငန်းတွေကိုသူကရဲရဲဝံ့ဝံ့နဲ့ရှေ့ကိုတိုးပြီးတော့လှုပ်ဆောင်မယ်ဆိုတာကိုကျွန်တော်တို့ခေါ်ထားတဲ့အတိုင်းပဲတကယ်ပဲလုပ်ခဲ့တာတွေ့ရတယ်။ဟ
ဟဲ့ဒီမခုတ်လူတဲခါနဝဒနာဒီလဲမိအသာကွယ်တယ်နော်အဝဲနာကလူကထားအိနော်နီလောဘလဒဆိုဟာဝဲနီကဲဟဲလောတော့အလီယာနော်သူသာဒါဒီတဲခါဝဲတာအစုံနော်နီလောတို့တော့ချက်တော့ပါတော့မဲမာတာဖက်တာနော်လောဝီလီယာနော်ဝဒနာသူသာနီလောအဲ့တော့ထပ်ပေါ်လာမဲ့နော်ကြွဆင်းလာမဲ့မီရှိယဒီမေရှိယလာမဲ့လမ်းကိုပြင်ဆင်တဲ့ဒီနှစ်ချင်းစရာယောဟာဆိုရင်တကယ်ပဲအီလီယာရဲ့စိတ်ဝိညာဉ်တကူနဲ့ပြည့်ဝပြီးတော့သူလှုပ်ဆောင်နိုင်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရပေါ့ကွာကဒါမကေမေရှိယနာအတားကဲအီနော်လေပေါ့အဝဒန်ဘလဒါနာဆိုယဟာနမောဒါလတ်တူဒေါ်ဖလနတာဒေါ်ဖလညာတော့တမနာနေလေကေတော့ဒါသူကဘာကြောင့်ဒီဝိညာဉ်ဘုရားသခင်ဝိညာဉ်နဲ့ပြည့်ဝနေရတာလဲသတိကွာဥထဝဲဘာလို့ခေါ်လာဘရာဆိုဟနေပွဲဝရတော့ယောဟန်နာသံဆိုရှိလေဂျလုကာခန်းကြီးတင့်ငယ်15မှာလူကာခွတ်တော်ဆိုချီရတော့နေဘလို့ပြောထားလို့ဆိုရင်ထူသားသည်ဘုရားသခင်ရှေ့တော်၌ကြီးမြတ်တော်သူဖြစ်လိမ့်မည်ဇပြည့်ရည်နဲ့ရစ်မျိုးကိုမတောက်ပဲနေပြီးအမိဝန်ထေကပင်တန့်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝလိမ့်မည်လူကခုတဆုံးစင်းနေတဲ့အခေဒီကမြပွားတို့လောယူဝအနေညာတော့စပိတိတော့တမှုပွားတော့နေအမအောပါဝဲပါတော့လမှုဖော်ဖော်ပူလီလီနေကလောပွဲတော့တဆုံးရှိလို့တော့နော်အမေဝမ်းပိုက်တဲမှာရှိကလေးကဘုရားသခင်သူ့ကိုဘိတ်သိပ်ပေးထားပြီးသားဖြစ်တယ်ဟောကွာကဒါကေဒိုနီဘာဘလာဆိုဟဲ့နေဒိုနီဘာနာတပါဆုံးရှိရောလာမို့ဒလော့ဒဟပပူကလေးအဲ့တော့ဘုရားသခင်သူ့အသက်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝစေပြီးဒီမိခင်ကျွန်တော်ပြန်စဉ်းစားကြည့်တယ်ဒီမိခင်သူ့ရဲ့မိခင်ရဲ့စိတ်တော်ထားဘုရားအပေါ်မှာတာဝန်ကြည့်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီချမကဒါကေမို့နော်လစ်စဘဲနေနေအဝမူဒါလပ်ကိုနော်တို့မှာလာဝဒါချိုက်ရတော့ဖောက်ကလပန်လပ်ဖို့နဲ့လောပေါ်ဒါတော့သံဆောရှိလာနော်ဟုတ်ဟုတ်ဘုရားသခင်ကရွေးချယ်ပေမဲ့လေဒီမိခင်ကလမ်းမလိုက်ဘူးဆိုရင်နော်ဒီယောဟန်ရဲ့ဘဝတက်တာကတစ်မျိုးဖြစ်သွားနိုင်တယ်မို့တရအိနာနေမိတ္တနော်ဘလသာဟီလောသာဘာနော်နေယောခုတော်ပတ်စနေမိတ္တပေါ်ကလဲဘာနော်နေဘလသာဆိုဟနာတာမှုအိနေလေကလဲဝဒါလတကလောလောဘူးနော်တကယ်ပေါ်ဟာဝရတေးလားဒါပေမဲ့ဒီမိခင်ကဒီယောဟန်ကိုဝမ်းမြောက်တဲ့စိတ်နဲ့ခံယူတယ်။သူတို့သူနဲ့မေရိုမာရီနဲ့နော်သူတို့ဆုံတဲ့အချိန်မှာသူတို့ပြောတဲ့စကားလေးနော်သူတို့ဘိုက်ထဲမှာဝမ်းထဲမှာရှိနေကလေးတွေထပ်ပြီးတော့ခုန်ကြတယ်တဲ့ဝမ်းမြောက်စွာနဲ့နော်ခုန်ကြတယ်။သူတို့နှစ်ယောက်စလုံးကဒီအမေနှစ်ယောက်စလုံးကဒီကလေးနှစ်ယောက်ကိုလွှဲထားရတာသူတို့နှလုံးသားထဲမှာတန့်ရှင်သောဝိညာဉ်တော်ပြည့်ပြီးတော့တကယ်ပဲဖယားသခင်၌ဝမ်းမြောက်ခြင်းရှိရဆိုတော့ကျွန်တော်တွေ့ရပကွတ်တိုက်ကေတော့လာမမရိတလည်းဟုတ်ပေါ်တာဆောင်ပစ်ပဲဒီချီလောက်တာခီးကလည်းဖွဲ့တော့သတ်သူခုနော်သတ်ခုနော်တသတ်ခုနော်ဒီခါလည်းနတ်ဘုရားနော်လောကနေဟိုးနေသတ်ခုတာနော်လည်းနော်လေးစပယ်တော့ပေါ်ကူနော်အဝဲနေပတိတညာမလလဖွဲ့တာတော့သံဆွှိနာခီးကလည်းလည်းဒီနော်တပ်လို့တာနော်လည်းယူအပ်နော်နဲ့တတိတမှာပြီတော့အဲ့တော့ပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်သူတို့ရဲ့ဒီမိသားစုလေးอ่ะဆိုရင်ဘုရားသခင်၌ဝမ်းမြောက်ခြင်းနဲ့သူတို့ကြီးထွားလာတဲ့အတွက်ကြောင့်ဘုရားသခင်ရဲ့တကယ်ကြီးလေးတဲ့တောင်းတော်သူတို့ဝမ်းမြောက်ခြင်းနဲ့သူတို့လှုပ်ဆောင်နိုင်တယ်ဆိုတော့တွေ့ရတယ်ဘကွာတဟိဖို့ခဘောနောချီတွေ့နော်သူတို့ထောက်နော်ဝဒနာမအဝဒယောနာဘလဖို့နော်တာသူကတခုပူခိုးနော်နေတော့လောယောတာတိတမနော်တို့နော်ဝဒနာပူနော်နေအဲ့ဒါလက်တတခုနတာခုအပေါ်နော်သတိမှရတာကျွန်တော်တို့ရဲ့ခရိယအိမ်တော်မိသားစုတွေလည်းဒါကတော့ကျွန်တော်တို့အတွက်သင်ခန်းစာတစ်ခုဖြစ်ပါတယ်ခုနော်နေနော်ဘွေတခိဖို့ဟိဖို့အပေါ်နော်နိနာလရီတိုတို့ပါတော့ဝဲနော်လဘဘောနော်ဝမ်းမြောက်ခြင်းနဲ့ဘုရားသခင်ရဲ့မေတ္တာရေးအောက်မှာသားသမီးတွေနဲ့အတူတူနော်ဘုရားရဲ့ဝိညာဉ်ပြည့်ဝတဲ့အသက်တာနဲ့ကျွန်တော်တို့ကြီးထွားကြမယ်ဆိုရင်ဒီကလေးတွေကလည်းအဲ့ဒီဝမ်းမြောက်ခြင်းကိုဆက်ပြီးတော့သူတို့ကကြည့်လာတဲ့အခါမှာလည်းဒီလမ်းကိုပဲသူတို့လိုက်သွားမှာဖြစ်တယ်ခွနဲ့မောပါဘောဒမောပါတော့သိဖမင်းသားလားသူတို့မှာတတ်တို့ထောက်လားခ
create you are atai ta kwe la ta su khu ta su na pe di do bu phong pu khwa na te sa ka le ba tu ba wa na ta i di le tu tho upload on ne na ku do ta su khu ta su na le you are la ta su na e you are tu tho la ta su le you are on na เออโยฮาဆိုရင်ဖယားကိုချစ်တဲ့မိသားစုနဲ့ကြီးထွားလာတယ်ဖယားကလည်းတန့်ရှင်သောဝိညာဉ်တော်ဝမ်းထဲမှာကလေးကဗိတ်သိပ်ပေးထားတယ်အဲ့တော့သူကြီးလာတဲ့အခါမှာလည်းသူကတန့်ရှင်သောဝိညာဉ်တော်ရဲ့တကူနဲ့ဟောကြားတဲ့အခါမှာလူပေါင်းများစွာဆိုရင်နာပြီးတော့နားထောင်ပြီးတော့ဗတ္တိဇံခံကြတယ်တွေ့ရပကွက်တိုက်ကဘလဒဆိုယဟာဒုဟောဒါမလတာเอตุนอปาโมปาลเอตุนอเอยวามาดาเลซายโกลาตาตุคุนอตาตุนอปุโดยวาตันโซชุนอโดออโดดาวะดานาตัตานอบะโคลปิดามาราโดเลยวาตัพิตัมมาปุนิปุกวาอวะดานาเมปาราลานามันเนราโคเนนาลัตตาสิตัตุนอตาโฮตระเนนะบะเฮตุคลัชิอาอวอนานิโนยอฮันปีเกเดตะดินสกาลีตะคุโจเราเปลี่ยนไปแล้วซินซาจิอะโอเคชุบกระเดะตักซอดะคะนอลบลาดาซอยฮะนะเฮเวนอเนพอปราเวเนอินิชินเซียยอฮันปี้เดะตะเดนกานอนดายะจะลอก้องเงินနိုင်ငံတော်ดีลุนีบีเอตินโนปอยลอกิตานอเกมุโคบอมุเนมุนทอลีตักซอเวเอร่อตุ้ยเยตะเดนสกาบาเลนอนดายะบาบะยาทะเคนနိုင်ငံတော်ดีลุนีบีอะคินเยชุจ้วลาโดเมซอดาโอตูฮอจาจินဖြစ်တယ်အတက်ဆောင်းနဲ့ဒါကလည်းပေါ်လို့ကျနေတာသူသာနော် you are born on mutual access to protect the mutual lean အဝတ်တဟစ်လို့တာရှမတဲ့3နော်ရှမတဲ့3အငယ်တိကနေ6မှာကျတော့ဖတ်ကြခြင်းတယ်မာတက်ခုတော့သဘူတော့ကျလို့ခုနေတော့ဖတ်သူကလကဗရိဇန်ဆရာယောဟန်ဒီပေါ်ထွန်း၍ကောင်းငယ်နိုင်ငံတော်သည်တည်လူနီးပြီးထို့ကြောင့်နောင်တရကြလို့ယူဒတော်၌ဟောလီပယောဖက်ဟိရှာယဟောဘူးဒီကတောင်းနိုင်ဟစ်ကြော်တော်သူအတ္တမသာရဖျားကြွလာတော်မူရလမ်းကိုပြင်ကြလောလမ်းခီးတော်ကိုဖြောင်းစီကြလောဟုတော့အချက်၌ထိုယောဟန်ကိုဆိုလိုတည်းယောဟန်ဒီကလအုပ်အမွေးနှင့်ရက်တော်အဝတ်ကိုဝတ်လျက်ခါ၌တရေကပန်းကိုစီးလျက်ဂျိုင်းကောင်နှင့်တောင်း၌ဖြစ်သောပြားကြီးကိုစားလျက်နေ၏ထိုအခါယုရှုမဆာယူဒပီတူပီဒာယောဒန်မြစ်နားမှနေတော်သူပေါင်းတို့သည်ယောဟန်ထံသို့ထွက်သွား၍မိမိတို့အပြစ်များကိုဖော်ပြလျက်ယော်ဒန်မြစ်၌ဗတ္တိဇံကိုခံကြ၏။ပတကုသောသုတ္တလခုတလမနိနာဖာနေပဘလဒဆိုယဟာဟေဝေဒစိတတလတလယုဒအပမကနဒစိဝေဒာပလကိသတ္တိဟိဒီမူခဘောမနိပုသောလီအဂေဒီပါရဂနိမေပါလဝိယရှယကတုတလအဂေဒစိဝေဒာတက္ကလူတော်ထလောပမ်ကနကတေကတော်ကေယွာကလနစ်ကေမာလောကလမွနာတဖာနစ်ကေတလဆိုယဟတကနေဘုသောကုသနလကောလာဝိတုဒကေတူယောဒေလယောတုတပ်ဖြစ်သောအတအတအောမီတွဲတောတော်ကနေမီသောရောတူနီတဆူယေရုရှလေဟောဒပယုဒပုဒောကောညာတော်ပဥလယတိအမီခဲလနေလက်သူအိုးတော်ဟဲ့တဲ့လောက်ကလောတတဲ့ပါတော်သူပလောနတာတော်စုကူလတ်ချပလောရတဲ့ပလောဒီအကြောင်းအရာမျိုးကျွန်တော်ကြည့်မယ်ဆိုရင်ရှင်ယောဟန်ဟောခဲ့တဲ့တရားပါလေကောင်းကင်ကဒီလူနေပြီဒါကြောင့်မလို့နောင်တရကြပါဘကွတ်တိုင်းကတက်တဲ့အင်းနဲ့ဘလဒနောဆိုရဟနဲ့အဝဒါအတာဟောထရနဲ့မေဝေဒါပွိုင်လာကင်နသုဒါယူဟာဘောမှုနေနော်ဘူတော်လေသူရဲ့တရားဟောချက်ကအရှိကြီးမဟုတ်ဘူးနော်ကြောင်မရှိတယ်ကောင်းကင်နိုင်ငံဒီလိုနေပြီးတောင်းတရပါဒီမှာအတာဟောတရနော်နေတခောပါဥတပြောလောအပေါ်လောကေသူတာမခုဘမှုယွာမခုဘမှုနံဘူထလီဒီခါမှာဒီလူတွေလာပြီးတော့ယောဟန်တန်တို့သွားပြီးမိမိတို့အပြစ်များကိုဖော်ပြလျက်ယောဒန်မြစ်နဲ့ဗတ္တိတော်ခံကြ၏သူတို့တောင်းတရကြလောလို့ပြောတာကိုသူတို့ခံယူတယ်ပြီးတော့ကိုယ့်ရဲ့အပြစ်တွေကိုသိတယ်သွားပြီးတော့ဖော်ပြတယ်ဘုရားသခင်ကြီးကလည်းခွင့်လွှတ်ခြင်းကိုခံယူပြီးတော့ယနေ့ချင်းခံကြတယ်။အဲ့ဒီဟိုဒုက္ခနာပေါ်တော့သိဖတ်နေတာသူ့လိုပဲ။အာဟောဒရာနောဒတာတော့ပါ။ဒါစတဲ့တော့ပေါ်လောက်ကြီးဝဒနောတာတဲလောက်ကြီးတော့သူတမတော်လည်းဝဒနောကျော်တာဆိုဖတ်နော်ဦးနော်နေတော့လက်တူဘလဝဒနောကတော့လေ။အဲ့တော့နေ့ချင်းစရာယောဟန်ကသူက
เอลียาเนี่ยตะโกโกยาชิပြီးတော့သူဟောကြားတဲ့အခါမှာလူအများကြီးလာပြီးတော့သူ့စီမှာဖယားသခင်ဘက်ကိုပြန်ပြီးတော့ပြောင်းလဲကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဘကွာကဒါကေဘရာဆိုဟာနေလူနေဝတ်တာစုတက်မော်ဒီနာဝဒဝီအလီယာနော်သူ့မင်းတော့တလစေဝဒနဲ့ဒီကတူဝဒနဲ့ဟောတရနာဝဒနဲ့ဝဟဲကေနာလို့ယူအောင်အာမတော့သခင်ယေရှုကိုယ်တိုင်ကဒီမာလခိပြောဖက်နော်သူအနာဂတ်ဟောကြားတာနဲ့ပတ်သက်ပြီးတော့ဒီမာလခိဟောခဲ့တဲ့အကြောင်းအရာဟာဆိုရင်မြစ်ချင်းစရာယောဟန်မဲဖြစ်တယ်ဆိုတော့သူကပြန်ပြီးတော့ဆက်ဆက်ပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဟဲ့နေဆက်သူခရစ်အနော်နော်ကြာနာတော့ဝယ်ပြီးတဲကြီးဝယ်နော်ခေရတဲ့ဝယ်နော်ဝီမောက်ခေတက်တုံးဝယ်ဤတယ်နော်တာလောအရဘလဒနာသူဟာနာတာဖို့တရနေဒီတပဝဒနာမော်ဒီဒီတော့ဝဒနာတော့ဝဒနာဝီအင်းလေးရတာဆုံးပါတော့သခင်ယေရှုပါပြောရလဲဆိုဘုရားသာနော်ရှမတ်သည်17ငယ်73ကနေ15မှာသခင်ယေရှုပြောတဲ့စကားယောဟန်မရောက်မီတိုင်အောင်ပညတိကျမ်းအနာဂတိကျမ်းရှိသမျှတို့သည်ဆုံးမဩဒါပေးကြ၏သင်တို့သည်ငါစကားကိုနားခံနိုင်လင်ဤသူကလာလက်တန့်သောအီလီယာဖြစ်သည်ကြားစရာနားရှိတော်သူမြေတကကြားပါစေ။မတေဥစိတ္တဆောက်ကြလား။จิตတလစီ။မတေကုစိတ္တဆောက်စိတ္တတလစီ။အဂေဒီကရဲ့ဝီသဖခဲ့လတော်တတတသောကတုတလဝီကလို့သူလောလောဆိုယူဟာလား။တော်သူတမေဥနောလသူကတုလို့တိုက်တော်ဝါတကရဲ့မေဝီအလီယာနောလမေဆိုအလီယာနောလအဂေဟဲတကနီလောပေါ်တော်နာတော်လည်းနဟုတနေမောနဟုတတကေအဲ့တော့မလခိဟောခဲ့တဲ့ဒီအိမယဆိုတာညချင်းဆရာယောဟန်တေးသေးချာချာဖြစ်ကြောင်းကိုသခင်ယေရှုကလည်းတကယ်ပဲအတိမတ်ပြုမှတ်တမ်းတင်ခဲ့ဆိုတော့ကျွန်တော်တွေ့ရတယ်ကွာကေနာဖေးနော်ဝိမောခိနဝတကတုနာမေယဖာရဝဒလာအမေဝဒနာစစ်ကောနော်ဘလဒနာဆိုယဟာนี่เนาะเอาไว้ทุตตอดาตะมองกะตะวะดาวีอินเดียเอ้อတော့ปฐมทခင်คริสต์ปฐมจั่วลาชิ้นมาอินเดียရဲ့วิญญาณตะโกเนี่ยลังคีကိုเปลี่ยนสินแม่ตัวอ่ะโยฮันဖြစ်တယ်ဆိုတော့โอดีจ้างษาเนี่ยมาเราดุยัดတယ်လို့အခုဒုတိယအကြိမ်ทခင်เยชูเปลี่ยนจั่วซင်းลาได้ခါမှာเปลี่ยนสินแม่လူတွေအီလီယာဟာဆိုရင်လည်းဘာတူလဲဆိုတော့ကျွန်တော်ဆက်ပြီးတော့လေ့လာရအောင်ပေါ်ကွာကဒါကေမဆက်ရှုပ်ပြီးထားခုတုံးတန်တော့ဘလော့ဝင်တယ်နော်ဝီလီယာအော်ဒါနာမာတာတော့ဘဲဆိုရင်နေတော့မာတာဟိုတည်းလတ်တူတော့ဖလော့တော့ဖယားကတဲ့ဘလော့ရာဆိုရဟာအော်ကတဲ့တော့ဒါနာဆက်ရှုပ်ပြီးလဲလမ်းအသနလောကဒီတော့ဝီအီလီယာအခုနော်နေဆက်ရှုပ်ပြီးထားကေကီဘလော့တဘလော့အီနော်နေပါလာကတာလောကတော့ဝဒဝီအလီယာလောဒဆိုဟာတိဖိုင်နေမင်းတကတိဖတ်လေ။ကောင်းငင်တမ3ပါးတင်စကဖြစ်တယ်။ဘူခုတ်လို့တော့တောကနာတက်ဆောင်းနော်နေလား။အဲ့တော့ဒီတင်စကမှာပြောထားလေ။မြေကြီးပေါ်မှာနေသောသူဒီဆိုအသီးသီးဘာသာစကားကိုပြောသောလူအမျိုးနယ်ခတ်သိန်းတို့အားသာဝရဧဝံဂေလိတရားကိုဟောရသောကောင်းငင်တမတပါးကဖယားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မြေကြီးသမုတ်တရားနှင့်စံရည်တွင်တို့ကိုဖန်ဆင်းတော်မူသောအချိန်ကိုကူးဝဲကြလော့ဟုချီးသောအတန်နှင့်ပြန်ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသူငါမည်အဲလေလောဖလာဝတ်စီလူဟိနောစဘခုဒလူဟိဒါလာဒိုချစ်လူကရာယူလတ်ဖာဖောဥဒတော်တတခုဆော့ထူယိုဒီတော့စစ်တက်တဲ့လော်လော်ဖောဥလော်ဟောက်ကိုကလော်ဒါပြေပတ်လူတော်ဖာဒူတော့ဘတ်တူတက်ဖို့တော့ဘာမှမနာခဲ့လို့တော့စီဝဲလက်ကလူဖတ်တော့ပြူရတော့စတော့ဘော့ဒ်ကေကျွန်တော်တို့ဆက်ပြီးကြည့်မယ်ဆိုရင်ဘာဘူးလုံးတွေကနေထွက်လာပါအမေဆက်ကွတ်ချူမညာနာမယ်အမေမလက်ကွတ်ချူမညာနေဆိုတာဟာထွက်လာပါဘူးလို့ကိုနေတာရဲ့နဲ့သူ့ရဲ့ရုပ်ထုသူ့ရဲ့ဒစိလက်မှတ်ကိုမခံနဲ့ဒေဝဒနာချူမညာနာတိလေနာနေတပတ်ဒဝဒါသဒူတော့တခုအတပ်နော့နော်သူကအဲ့တော့ဒီသတင်းစကားတွေကိုခေါ်ကြဖို့ရန်အတွက်သခင်ယေရှုမကြွလာခင်မှာလမ်းကြီးပြင်ဆင်ဖို့ကျွန်တော်တို့အားလုံးပေးထားတယ်။က
คนเนี่ยนะถ้าก็ชอบเวนเนี่ยไปลงบ้านเตนเนี่ยนะแต่ให้ไปกว่าเดี๋ยวดิ้นออกก็เตะก็โตได้แค่สุขีเกล็ดคือเราไว้ได้ให้กินละมันแต่ให้เล็บสูบกว่าเดี๋ยวนี่เช่นเสียย้อนหาอีลี่ยาเยวินยินเซวินยินเด็กกูมีเนี่ยตัวส่วนดีเด่นสกัดอยู่นั่นแหละแต่ยังกูโอเคเดี๋ยวมีพยายามที่จะยงจีเด็กดีน่าสนุนี่ยังเชื่อมาแต่เช่นเนี่ยดูเรียลเลยดีแต่ฉันเอาวิญญาณเนี่ยพี่พี่รู้อีลี่ยาเยอะเด่นสกัดเลยมีดีกับบาจิโก้โคจับบุเช่นเดิมเพราะว่าได้เก็บเรื่องราวของสุยานในตัวนี้ไม่ได้สะมุสสุยจิตวิเอลียาตัวเราเองที่เวลาสอบกันดับตาพอลกินนะเพราะคนในพวกนั้นอยู่อาภูมิภูมิปานาติภาแล้วก็เราแล้วก็มุนิลิพอยดูนอตบัดดูนี้อยู่อาตามสุยเดาไปเหตุการณ์สกุลเรามีคิดเรื่องสกุลนั่นเองนะที่เอลียาย้อนหายาเอลียาเยสิวิญญาณเด็กกูหาสุยที่น่าสงสารนี่เยอเชนอเจ้ถ้าฉันเอาวิญญาณเนี่ยพี่ว่าได้ดูดีกว่าอย่างที่เนี่ยพี่ไม่สุดหรอกจะจีบได้แต่เราเบอร์ดาสอยฮาดูนี่บ้าเวด้าดีวีเอลียานอโซนนี่มุนิคิดเจอโนสุอัลละดอกเฮวด้านาตักซองนี่โอ้โหนะเวด้านาตักโคโบนาตัตมานาติฟ้าแต่ดาวเลยเพราะไม่เปิดดอกยูอาตันโซซินคือแค่ตักซองนี่นะดีดอกวีดอกเอลียาดีดอกโอ้โยฮะแล้วเราสอยาตัวที่อยู่ด้านโยฮะฮอดเรื่องมิวเจนารู้เยวุ่นส่วนนี้จะน้องคอยยังดีแล้วเราสอยาเนาะสิจะเจอเราด้านเราตัวนั้นเองแล้วก็เมาแล้วแต่ตุ้ดตาดูแล้วแต่แต่คุยเลิกเพื่อเราอยู่ทำสุขีเตล่ะไอ้เราคุยเช่นว่าจะน้องเปลี่ยนตรงตัวจีเลยไหมดีน้าสงนนนี่เยสัญญาแต่เดินสกัดกูวิญญาณเด็กกูเรียบเจ็บอีกแล้วพ่อจ้าเนี่ยบอกพ่อจ้าที่วิญญาณดูดีไม่ยากสิที่จะเลยมาปีที่จะเลยเนี่ยคนเนี่ยเกี่ยวกับได้เก็บมือชาติหนึ่งยาอีเนี่ยแต่สอนลูกบ้านให้อีนั่นเนี่ยบ้านนู้นคนละดูดูนี่บ้านอยู่อันตรายสุดที่เลยที่ต้องก็สิทธิ์เต็มแล้วนะจ๊ะที่ต้องเอาวีดเอาขี้ว่าว่าได้เอาตัวนั่นจริงหรือว่าส่วนนี่ปั้นที่ยังงาสิแล้วที่จะเรียนรู้ก็หัวจ้าเก็บไปที่เลยพอเวลาที่พักอีนั่นเองทักษะนั่นเองนะพอที่จะเจอเราได้อันนี้ดีกว่าเยอะสิครับตัวลาตั้งมาไม่เอาตัวกงขามีเราเลยจันทร์เราขอจากใครจ้ะเลยก็เจนนอนตัวลาเวลาเวลานอนละเวลานอนอักกุ้ยนอนอักล้อนอะไรอักคู่เลยจันทร์รู้ห้องนี้จ้ารู้ไหมแค่นี้นะพอที่จะเจอเราได้อันนี้หรอกบารีมานี่เลยถ้าอากมาอุ้มหนูเลยฮอดฮอนี่เลยแต่แม่มาอยู่ในสิ่งนี้ด้วยไหมพอสิ่งที่เจอแล้วได้ก็มาสั่นในตาอากมาโอ้ดีจ้ะแต่ฉันเอาวิญญาณเด็กกูไม่อยากได้วูเลยเทวดาดินเลยนะเนี่ยแต่ดูนี่มาอยู่อาตมสูสีดีป่ะแต่ฉันเอาวิญญาณเด็กกูอยากนะจันทร์ดีตรงหัวเนาะเทวดาเนี่ยเป็นแม่ดูมาอยู่อาตมสูสีเนี่ยเป็นสิ่งที่เราได้ดีป่ะดีแต่เดินทางเลี้ยวยี่เดียเสียยี่อะไรไปเลยส่วนตุ๊ดเดียวเท่ย์เยี่ยงจีเช่ถ้าก็สอนเราตราดูแลเราเพื่อนเนี่ยแต่ถ้าพระตระทัศน์สุดานามุเน่จันทร์รู้ว่าส่วนเนี่ยแต่ฉันเอาวิญญาณเนี่ยบัดดิจันขันเช่นด้วยจงโง่จันทร์รู้นามเลยเด็กจะจ้องยี่เด็กกูโง่ไม่ยากเลยพี่ตุ๊ดเทวดาปวดานอติดไฟเด้งแต่ดูนี่มาอยู่ตามสูสีแต่เล็กครอบครัวอีกเนี่ยเป็นน่าจะเปิดดีกว่าคุณนี่ดูนี่มาอยู่ตามสูสีได้สมดีกว่าแต่มันอ๋อวัตถุขันยิ่งติดอันเงี้ยงาว่าจันทร์รู้ยังมีรอยจี้อ่ะพอคว้าลำมาตาคุตสโพเจนนั่นเองแต่คือชุบโยเกิร์ตสิกาถ้ากระตุ้นแล้วสักครีสีที่เว้ยเขียนชื่อว่าด้วยอะไรส่วนคดีรัวเชื่อหูมุกอาโยฮันดียีในบริษัทอุปีเตโนดีมาจามามีมีตั้งเชนเอาวิญญาณในบริษัทอุขันยาจาเลมิหูไม่นำมือมาตั้งคุณเตลสบุยเอวิดีโซโยฮับเลอร์ดัลติกลานิเมสุญญาตาอันนี้อัลฟาบาดอสูปดูเบลสิตาเลตัสโซชิปุโรเขียนชื่อว่าด้วยเดเบโรดิโอดูเอ็ดสักเด
เอออีดาเรเลยเซชูครีเตบ่าวดำเนาะพลินบ่เป็ดปานะงเหงชิมาดูบาเสร็จเปียวเลยซอတင်တို့ဘောတို့တန့်ရှင်တော်ဝိညာဉ်တော်ဆင်းသက်တော်အခါတင်တို့ဒီတကူကိုခံရပြီးယေရုရှလင်မြို့မှာစသောယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏။ qua chu menya so bu kon de da le pa sa do phe ta so shin he lo lo tu lo wi do tu do ne ta so ta mo do tu ke ro ye pa u do ta ta pha lo ယေရုရှလင်ဒေါ်ကောယူဒဒေါ်ကောညာဒေါ်ရှမာရိဒေါ်ပလောကိုအကတော်အဲ့တော့ဒီမှာဆိုရင်တန့်ရှင်တော်ဝိညာဉ်တော်နဲ့ဗတ္တိဇံခံခြင်းကိုပြောတယ်ทีบาเพอีนาเนนาตาโดเนยูอาตัมซอสวีตันชินาวุญญิโนเนบัซีซาโอคันปิไดคามาตันชินาวุญญิโนวาซินเตลาเดตาโดบลาซาเลยูอาตัมซอสวีวีเดบลอนาเนไดยูอาตัมซอสวีเฮลโลวะดาลาตันชินาวุญญิโนซินเตลาเดคามาบายาชิเดตะกูโมคันยายีตะกูกูยาชิโปกวาดาเกติเมนายูอาตัมซอสวีเฮลโลตึโดเนบาบลาเนอะโดเนมายูอาตัมซอสวีบลานาโอดอตัมมูเลนthe order of so come on la เอ้อดิตะโก้ฤาตะมันโนฤายาชิเกเรตะโซกมอนอเวเนบาตะมะโพธิภัตโตเนบาเวตะมันโนฤาดิตัชชนวุญญะโนเนบัตติสันมะคันคินมาตรุยอัตตะบลูเลปอกวาดะเกปาตะมะโพธิภัตเดตรุละดุบลาดาลายูอะตัมโซชีติบานอเนตะโตเนบาตะอะเวอะตอมูเนดิเลขอเลตรุฤาทะคินคริสโตนามาบาเพเลဘသူကပို့ပြီးတော့ကြီးမြတ်လဲဆိုတော့သူကဂုံပြန်ရတယ်။ဟိုကွာကဒါကေလက်ခရစ်အခတ်တီမညာလက်ခိတဖိတမှာဝင်မတကာတို့လဲအမတကာထော့လဲမတကာလော့လာတို့ထော့လဲနော်တပ်ပါတို့ပါထော့တာအိုဒါနဲ့လာကျော်လဒုန်မိုက်ရအောင်ဆိုရှိတယ်။သူငွေတက်မဲ့ခဲ့ကြတယ်။ဒါဆိုသေးတကွေဝဒါစပလစ်စေးနေလား။အဲ့သူဗဇက်ကနေပဲသူတို့အာရီရိုက်ပြီးတော့သူတို့တကယ်မလုခဲ့ကြဘူး။ဒါပကွာဒါကေနာတဲဖက်တဲလားနော်ပါချာနေတမှာတော့တော့ကောပါအခင်ရှိပါရောလဲငါ့ကိုလူများလာဖမ်းမယ်ပြီးရင်ငါ့ကိုလူများနော်အတေတက်မယ်၃ရက်မြောက်နေငါပြန်ပြီးတော့အရှင်နဲ့ထမ်းမြောက်မယ်အချင်းတက်ခရစ်တဲတဲနာနာဒီလဲနာနေနော်ပါခဲဖော့ရတော့ဝနာပကမာမနာရတဲ့ခေဆရာအဝဒနာကအဒေါကမစီရတဲ့ခေဆရာတဲ့ဆက်ဆောင်းတော့အတမဘာဖမ်းတာဦးလာတာစပီဒူဘာပြောလဲဒီအဖြစ်ဒီအဖြစ်ဆိုမျိုးသခင်ဒီမှာမဖြစ်ရဘူးเนาะသခင်တင်လဲကျွန်တော်တို့လိုက်တင်မယ်เนาะသူတို့ပြောခဲ့တယ်နောက်ပြီးတခြားသောတပည့်တော်လည်းတကယ်ပဲဟိုပေတရုကို support တယ်เนาะပေတရုကိုဟုတ်တယ်ကျွန်တော်တို့လည်းဒီလိုမျိုးပဲเนาะပေတရုလိုမျိုးပဲသခင်နဲ့အတူတင်မယ်သခင်နဲ့အတူလည်းလုပ်မယ်ဆိုပြီးတော့တကယ်တမ်းသခင်ရှုလာဖမ်းတဲ့အခါမှာတယောက်မှမရှိတော့သောပေတုတေဝရတေလေတာဝေတပါကေရသာဒနာဒေါနာပါနော်ကြာဒါတာယုကတိခုဒေါနာအယကလေခုအဝေဒနာအပလေဘောကသိပစကတေဝေဒနာဒီနော်မဆဇကိနေတိမေပါဟဖောက်ဆာရှုခိဒတိလသတိနော်ဟောတာဒီအချိန်နေရပါလေသူတို့သခင်ယေရှုနဲ့အတူတူပဲနေနေတာနော်တွာလာနေတယ်သခင်ယေရှုနဲ့အတူတွာလာနေတယ်ဒါပေမဲ့သရှင်သောဝိညာဉ်တော်ဘတ်တိဇံခံခြင်းကိုသူတို့မနာလေဘူးမတောင်းတော့ဝဲတော့ဒီလေ the order says to create the order says to pay order order now create လောက်အစားသတမှုတော့နေတနပဝဒ you are some society to blow ရပါတတ် to blow တာလည်း you are some society ပုံနဲ့နတ်ပေါ်တယ်အဲ့တော့သူတို့နားလေသွားပြီးတဲ့ခါမှာတော့เนาะသခင်ယေရှုပြန်ပြီးတော့ရှင်မြတ်ထားမြတ်လာပြီးတဲ့နောက်မှာသခင်ယေရှုနားလေသွားပြီးဒီလူတွေတော့เนาะတတ်ရှင်သာဝင်တော့ပါတီဆိုင်ခံဖို့အစဉ်နဲ့ဖြစ်သွားပြီးသခင်ယေရှုသူတို့ပြောတဲ့အတိုင်းပဲတကယ်ပဲသူတို့ကဘတ်တန်ရှင်တော်ဝိညာဉ်တော်နိုင်ဗတ္တိဇံကိုရပြီးတော့တကယ်ပဲတန်ရှင်တော်ဝိညာဉ်တော်ကြားရောက်ပြီးတော့သူတို့တကူးကိုရပြီးတော့တကယ်ပဲဟောတဲ့အခါမှာတရက်တည်းကို3000 5000เนาะလူတွေဆိုတာနေ့တိုင်းအသင်းဝင်သူတွေဖြစ်လာတယ်ဆိုပြီးတော့ဒီတမန်တော်ထဲမှာမှတ်တမ်းတင်ထားကြတော့တွေ့ရဘာတိုက်ဖက်ဆက်ရှိပြီးခဲ့ဆရာဝီလော့ကင်းနဲ့ပညာတော်နော်လားplay bond no tip phan ne up tip to da le na ko do blow da no sa la yon pam so shi da no ko se ko lo at the ket ket to da no sa do la chi na time do ni ba tam so shi ta do blow da ni do te si te te lo da a do blow thi ba nyaw la ga tau to a la yak to sa phi da ma no sa la lo ta khe te ti ne a yin nong wa lo ba phet le chao te sait de shi de da mae tan shin daw win lo ya ti de chain ma tru a yin nong ga အတက်တာလုံးဝမဟုတ်တော့လုံးဝပြောင်းပြန်เนาะပြောင်းပြန်လန့်ပြလိုက်အကုန်လုံးဘုရားသခင်ရဲ့ဝိညာဉ်တော်ဗတ္တိ
บาดีจะขันจิ้งหัวตัวที่ตัวจงตัวนั่นเลยตัวจ้าเลยแต่ฉันต้องวิ่งเลยยาชีเลยน้าส่งเบลล่าที่พี่เลยทีนี้ตัวตั้มเมย์ยายเมย์ท้าวเนี่ยชาเมย์ตัวพี่มาใช่หรอโคตรเดือดถึงได้ทำมือกูจะปิดตาผัวเวลาหนูพักเสร็จพักสักอะไรกันเนี่ยที่ไม่โดนบ้าอยู่อาตมโซชีนวีนเนี่ยดอกแต่ปิดตาผัวเราดูเราถึงได้น้องจะมีหรือเปล่าประมาณมาต่อเต้นเราถึงได้ตาปิดตาผัวตัวเราตั้มมาเราถึงได้ประมาณเนี่ยมาได้ชิลล์เราสบายไอ้เราดีมาแบบอยู่ได้สิเนาะเฮ้ยเนี่ยนะเวลาถ้าเทวาพอดีเลยเนี่ยจันนุรุตั้งชื่อน้องวุ้นเนาะมันใจอะไรกูจะนอนรู้เล่าสาวนี่ได้ยาดีกับพี่อาทิตย์กินก้อนนี้มันปีบุล่ะถ้าพี่กว่าหนูเท่าได้เนาะเอาไว้ไม่รับดูนี่บ้างอย่าทำโซเชียลคนไหนเนี่ยถ้ามาแล้วประมาทแค่เสพแผ่นเนี่ยกูอาจจะช่วยชัวร์ไว้ยาอะไรไม่รู้มาสู้หรือเปล่าเดี๋ยวนะแต่ไม่เนาะสิวันที่มีสิบกว่าบาทกินก้อนนี้ปีว่าเลยอยู่อาช่วยชัวร์ได้ปะแต่คิงชูเนี่ยจุดตัวละแค่เด็กเบลล์เนี่ยแต่เด็กเปลี่ยนจีเลยแต่คิงชูตัวนี้ยาวเด็กด้วยสิลูกเนี่ยยาวเด็กด้วยเนี่ยเด็กด้วยตัวลูกไหนนะเนี่ยมีอะไรแบบตัวลูกไหนแค่เด็กแต่คิดว่าถ้าเกิดนะเพลย์บอลนอร์ลปองซ่าสุขิตคิดว่าในคลิปละล็อกี้อะล็อกี้อะที่อะแต่จำมาละมาละละอยู่อ่ะก่อนนี่ล็อกคลิปบอลก่อนนี่ทีวีได้ดูหรอแค่เท่าได้ดูโอดานี่หรอแต่แม่ลูกสาวมีรูปยันอะไรขึ้นมาบ้างเลยตัวสิ่งเดียสิ่งนี้มีนี่เลยจ้าวว่าจีเนี่ยแล้วตัวจีจีเนี่ยมีจีเนี่ยทีอย่างนี้เนี่ยถ้าที่คือเยซูเนี่ยตัวอะไรเนี่ยพี่เนี่ยจะตระหนักไม่กว่าได้กินที่เลด้าเราครีคริปลาล้อถ้าพิทามาเนาะนี่เนี่ยแค่ท่อนนอนลู่ท่อนนอนเวลาแท็กกี้เลิกใจคนเนี่ยปะปะทุกทุกด่านเลิกถ้าพิทามาเราถึงมาเว้เลิกใจครีถ้าสุดามาคนเนี่ยเลด้าเราครีมาสักแรงกินเนี่ยถ้าปะทุกทุกด่านเนี่ยโอ้ดีด้าเราจะได้เอามือปุ่นเนาะแต่คุณดีเนี่ยดีใช่ไหมเนี่ยจันรุพยายามที่จะมุ่งตรงไปจันรุเล่าสาวนี่จ้าเลยมาเนี่ยคนเนี่ยชักตอนนั้นเคยมุ่งชัดด้านมีเนี่ยอีนั่นเองมีนับประมาณเราอยู่เอาก่อนนี่หรอนะจนเราโอเคพยายามไปยาเลยพยายามไม่ใช่กูเป็นนี่เลยยาอะไรมุ่งล่ะวันนี้นะเคยนะวันนั้นนับบ้านนับจุดจับจับบาลล์ตัวรับบุนับมีบาร์ว่าได้ตีเลยนะแต่แม่จนเราอุ้งซูนไอ้จูด้าวิโอลูกยาเลยภาษาแบบนี้นะลูกซูบุนเนี่ยนับกุ๊กเลสเดาปกรกรูทอปนับตานับปอลล์ตับควายมุ่งล่ะตาแต่แม่เสียดีจนเราดิโลเล่านี่เราก้าวหนีมันไปอยู่ละยังไงก้าวหนีไปวะเนี่ยคนนั้นเนี่ยประมาณนี้เนี่ยอ๋อเวลาจะจะช่วยช่วยวะยาจะช่วยช่วยวะดักก็แต่แม่จันรู้มาลูนี่เนี่ยอยากจะคุ้มชินี่ดิเลยมาฉันนั่งกินเนี่ยประจานเนี่ยลูเวลาตัดหนีดิตัดลูเวลาหนีเดินเลาะท่าปวดท่าดิบันตะขินยังชูเปลี่ยนเนาะพี่อาตะขินยังลูเรียตั้งชื่อน้าวุ้นยี่นอเนี่ยพี่วะพี่ว่าตั้งชื่อน้าวุ้นยี่นอเนี่ยบัดดี้สังกูคันพี่ว่าดิฉันชินะวุ้นเนาะย่าได้คําตะกูกูขันยะพี่တော့อินอาจีมาได้ดิก้าวนี้มิงล่ะเนี่ยดิตะกูดิโอย่าชิพี่တော့เนาะลุกส่งหมดด้วยพระอาจารย์อลูชิดาဖြစ်တယ်အစနေဆက်စုခရီနာတဲဝဲနာပလေပေါ်တော့တစ်ဖတ်အင်းတော့နေလေတွေးမင်းတော့တူနေမယွာသမ်ဆော့ဆွေနော်ကိုကတဲ့တော့နေသတ်ဖြစ်တမှာဖတ်နေကိုတော့စုကမောတော့သတ်ဖြစ်တမှာတော့လေတော့ဖေးလောဘုရားသခင်ကတန်ရှင်သောဝိညာဉ်တော်နဲ့ပြေဝတဲ့သူ့ရဲ့သားသမီးတွေကိုဒီကောင်းကြီးမင်္ဂလာရဲ့တကူတွေချပေးခြင်းနဲ့ဆိုတော့ကျွန်တော်တို့တတိမမူမိကြဘူးတခိတော့ခေါနေဒီနော်ပွဲတော့စစ်ဖိုက်နေယွာဖုတ်ဖွားနော်လဒုနိဘတ်တာချွတ်ချွတ်ဝါဒုနိဘတ်တာဆူတာမောလောနောက်ဆာယောအတာအုံမူနော်နေပတပလဘပါပတပလဆုပလတာပါစစ်တောင်းမူစစ်ဖောက်အုံမူတတ်ဒီလေကျွန်တော်တို့ပြန်ပြီးတော့သုံးသက်ကြည့်လိုက်မယ်အတင်းတော်ဒီမှာနော်အတင်းတော်ဒီမှာโอเคกว่าก็ได้เกลับจอกโตติดผ่านเอาได้หนอพี่อาชีนี่ดิจรเปลี่ยนต้งตัดขึ้นได้มั้ยส่วนอะกูเมซอกอะตินเนาะบังกอกอะตินเนาะโหจรบอกได้หมดอ้าลงฉုံพี่รอจรเปลี่ยนขึ้นได้มั้ยส่วนโอเคกว่าได้เกท้าพ่นเนาะติดผ่านตะพี่เลยเจวดาแม่ฉอท้าพ่นบ่าตะละบ่ก่อท้าพ่นบ่าท้าพ่นเกลล็อกคลออินานี่ท้าพ่นติดไปอะตินดูอะตินนาเมียหาส่วนเสียมะลันยินพยายามจิกูรอသောဖို့ပေါ်သင်ပါနေတယ်ဗျာနော်သရမီလည်းပါနေတပါရလားတရားဦးဆောင်မသာသရနောက်ဘတ်တော့ခုမဲလောဒီဆရာလုံးမသရရမေမာမလောညမလိုက်ဆရာဟောမသောဖို့သရဘေးစစ်တဲလောမလောကျွန်တော်အတင်းသားတို့တဖွဲ့ကိုကျွန်တော်ပြောပြဘူးတဲ့ဆရာမလာတဲ့ဦးဆောင်မနော်အချင်းချင်းဦးဆောင်မသူတို့ကပြောလဲဆိုတော့เสียหัวน่ะไปก้าวไหนเด้อะนี่อู้ส่องคันเนี่ยเหลือแล้วบาเปล่าซะตนเราไม่เลี้ยซาจักอูเด้เนาะสุดแล้วเนาะอลุก็ไม่ผิดหรอก
เนี่ยเดี๋ยวเราพูดกันหน่อยดูจะตราเหตุที่บ้านนั่นก็คือรักรู้หน่อยดูนะเอาดับบัวหน่อยบ้าหน่อยดับทุกข์รู้ไม่หน่อยนะพอเลิกบ้าทุกข์รู้ไม่ด้วยกันเนี่ยสัตย์หน่อยเออปัดปากแกวันนั้นหน่อยสักแค่เราตรวจกวาดดีเนี่ยเราดูชอบกูหน่อยวันนั้นกลับไปทุกปีนั่งกินกับพวกกลางเนาะเสียดีกูได้เงาเลยเสียดีกูได้เงาเลยเจ้าส่งนี่เนี่ยตู้ดีกูชอบพี่พูดแต่ผมเจ็บกว่าได้เลยไม่ใช่เลยปกว่าได้เกณฑ์นะพูดได้นะปัตตาน้อยอยู่อ่ะนะปกว่าตู้น่ะติดพัสดุก็มุดาลอตู้ลอกันโอ้ด้าอามาลอตู้ลอหลอมาติดพันเนี่ยปักคู่เกี่ยวเนี่ยจะมาบ้านเนี่ยนี่หรอจิมาเสร็จไปแล้วจิมาส่วนเอตินาเรียชิเนี่ยมาเตะหูเอตินาเนี่ยเสียเนี่ยมาเตะหูเอตินาเนี่ยป้ายกวนเนี่ยจ้าจ้าดิอ้าไม่ชนรถด้วยเนี่ยเลยจ้าเอตินาเขนาดแค่เราตอนนั้นเราที่บ้านนั่นเองนะจ้าเราพูดพูดแต่เราตาเราพูดนะพระบัณฑ์บ้านเราตาบ้านเราพูดพูดเด็กเด็กบ้านเราพอดีด้านเราตาบ้านแต่ดีบุกจดเราติดไฟนะโอ้ดารบ้านเนี่ยแต่มันเราจะดูคิดดูโอ้ดารบ้านเนี่ยแต่มันเราเนี่ยมาเปล่าเลยคิงดวงอาทิตย์อะใช่ไหมปกว่าได้เกิดรถชดรถชดเวลาจะชุกเกลเล่บอลนะติดไฟละนะเวลานะถ้าชดเล่นอุทธรณ์ดูนี่บ้านถ้าดูเบลเลียตั้มสุสีดีบ้านชกต่อตัวนี้หรอกအတင်းနာမကဥစီယာသမားတွေလည်းစံစာဖတ်ခြင်းစုတောင်းခြင်းကိုပြတ်တလဲငတ်တလဲပဲလုပ်နေကြတယ်ပတ်တဲလတော့ဖို့ဖို့ပါနောက်တော့ဖို့တရာနောက်ကြနာတော့ဝင်နာဖာလီဆိုစီလီဒီဘလော့နော်လင်းနေဒီဘလော့နော်ဒါနာဖာဝီတဲ့တဲ့လက်တပြုခေါ်ပါကျွန်တော်ကိုယ်တိုင်နော်ဒီတင်စကားကိုဖတ်ပြီးတော့ကျွန်တော်ကိုယ်ကိုကျွန်တော်ပြန်သုံးသပ်ပြီးတော့ခွန်အားရလို့အခုဒီနေ့ကျွန်တော်ဝင်ငှအချင်းဖြစ်တယ်ยังพาวได้นะตักโซอีนันนี่นะยูนิมาตักตาบานอคุณนันนี่ยังคิดบุว่าติยังกิตุจันนี่ไงကျွန်တော်တို့ဖယားသခင်နဲ့ပေါင်းသင်းဆက်ဆွန်ရင်းမှာပြတ်တလဲငတ်တလဲကျွန်တော်လှုပ်လို့မရဘူးလာပတာရီလာပါတော့ချိုက်ယူဟာနော်နဲ့နပမာတက်နေညာခင်ချစ်တော့တာပြနောက်ခက်ချစ်တော့တော့နောက်ပါလားပမာဒီနေ့တနေ့ပါလာတက်လေတော့ယူဟာသခင်ယေရှုရဲ့နောက်လိုက်ပြီးသားရဲ့သခင်ယေရှုလှုပ်ခဲ့တဲ့အရာကိုကျွန်တော်လက်လျှောက်ရမယ်ပမေမေပါပေါခရခီနော်နော်နော်နဲ့ဒီခရမအမွေဒါအစုံနော်နဲ့အဘမန်သခင်ယေရှုကဘာလို့လဲယေရှုဒီမန်နဲ့စောစောထား၍တော်သေးသွားရောက်ဆုတောင်းတယ်ဇက်ခရီမာရမ်နုလဲဇက်ခရီရဲ့ချက်တော့ဝါဝါလာဝဒလာဝါမကနာတော့ဘာသူပါတာလောဖယားသားတော်တပါဖြစ်တယ်ဒါပေမဲ့ဆုတောင်းခြင်းနဲ့အသက်ရှင်တယ်ယွာဖုခွားတကလားဘာသဒနာကင်းနေအမွေရလတဘာသူပါအဝိပန်တော်နေလောဒါကြောင့်မလို့ तू ဟာဖယားသခင်တန်ကနေဝိညာဉ်တကူကိုအပြည့်အဝသူရရှိတယ်။လက်တရဲ့ခုနော်နေတော့အဝဲနော့ကြာတော့ဝဲဒုနိပဝဲတာနော် you are some so sweet လလဘပွဲလတာမူနာနေ။အဲ့တော့ဒီနေ့ဒီချိန်မှာကျွန်တော်တို့ကိုယ့်ကိုယ်ပြန်ဆင်ခြင်သုံးသပ်ဖို့လိုအပ်နေပြီ။အခုနော်နေမှုမစားတဲ့နေညာချက်တော်နာရီခဲနေကရလဘကဘကေနော်ကွာတမီတမူလောကေတောင်းမူလေ။ကျွန်တော်တို့အတင်းတော်မှာဒီလိုမျိုးနေရှိနေတယ်ဆိုရင်ပြန်ပြီးတော့ဆင်ခြင်သုံးသပ်ရတော့မယ်။ကျကွာတဲ့ကနပ်တာအဖို့နော်ဘူးနော်အိုဒီယာမေအိုဒီနာနေတော့ဘာကစ်တဲလောကတပတ်တပတ်နော်တပေါ့တာကစ်သူတအိုဒီပလက်ကပါကစ်တီကောနော်လေကျွန်တော်တို့အသင်းတော်ကြီးနှစ်ချမ်းခွဲနေတဲ့အဖွဲ့တွေဆိုရင်တော့ပြန်ပြီးတော့စုစည်းဖို့ကြိုးစားတော့တောက်ဖို့နော်လောလောဖတတုနော်ခိတုနော်နေတချုပ်တော့နော်ဘာလေအလကေပါဖို့ကင်းတော့တယောက်မျက်နှာတယောက်မတွေ့ချင်ဘူးဆိုရင်တော့ဘုရားကိုရှိခိုးမနေနဲ့တော့ဘာမဲ့တဲ့တော့ကွာလို့တာဝဒမဲ့တကတော့တကပါနေနေတပတ်လို့ပါထွက်လို့ကြွပါမယ်တယောက်ကတောင်းမှန်တယ်တယောက်ကအခွင့်မလွတ်နိုင်ဘူးဆိုရင်ဘုရားเจ้าကိုလာမယ်တော့ပါတူသေးပဲမရှိဘူးအဝဲတော့တကတော့ခေပလန်တကမှာမဇဝဲတကတော့တကယ်အခုနော်နေဟဲလိုသလိုတော်တကယ်အဲကျွန်တော်ခွင့်လွတ်ခြင်းဘုရားသခင်သခင်ခရစ်တော်ကိုယ်တိုင်ကပြောရတယ်ကျွန်တော်တို့သူတပတ်ကိုသူတပတ်စီကျွန်တော်တို့ကိုပြစ်မှာတော့အပြစ်တွေကျွန်တော်တို့လွတ်တကယ်တော့ကျွန်တော်ရဲ့အပြစ်ကိုလွတ်တော်မူပါဆိုတာဒါအလကားသခင်ခရစ်တော်ပြောတာမဟုတ်ဘူးเนาะကျွန်တော်စက်ခရစ်တေဝဒနာဒီလည်းနေနာဒါလတာဘာချူပါနေနာဖလာလာပကမဒီပပလက်ကွာတက်မတ်ဆိုအခုနဲ့ဝဲမေရတာလောက်ပတ်ဆုံးမူเนาะတက်ဖလာဝတ်တက်ဆူတမအဝဲနေတမေစက်တူနော်ဝဒလက်စက်ခရစ်တူဝဲလက်တူတို့ပါနေတာဟုတ်တာဘလို့เนาะဟုတ်နေလောเนาะတက်လောက်ပတ်မအောင်တော့ခေါ်နေတယ်ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသူတို့နဲ့ရှိစေကြတော့လေဘယ်လိုစိတ်တော်လဲယေရှုခရစ်ကသူ့ကိုယ်သူကြွအနေနဲ့ဆင်းလာပြီးတော့เนาะအသေးခံတယ်တဲ့နှိမ်ချခြင်းကိုပေါ်ဆောင်ပြီးတော့အသက်ရှင်ပြသွားတယ်
ตาทำไมเราเลือกครีปูเนี่ยเดี๋ยวนั้นมาโอ้เราเนาะปุ๊บเวด้าปุ๊บเฮลน่ะสุก่อนเด็กเอาไว้ชักคิดว่าตาดีแหละตาเรามีเวด้ากึ่งเอาไว้นั่งตาเนี่ยเฮลเราเนาะที่เราได้มากึ่งเอาเราเข้าไปนั่นเองไอ้ดอกฉันรู้ยังแต่เราอยู่เปลี่ยนยาวเลยมุไม่ใช่ผู้ส่วนคุณน่ะก้องเงินจะมาตรงมาตรงนี้ก็ตัวประสบการณ์นี่เว้ยฉันรู้อาญาปายาปลาเอาไปกินซะวันนี้เรามาเปล่าคนนี้นะอยู่อาสามีนะบัวไปด้าปักเต็มโตด้านออกไปนั่นเองถ้าสลับเต็มคุ้มหลุดนะถ้าสลับเต็มเลยนะเต็มเอาด้านหน้าหลุดเอาด้านหน้าตู้ฮะทีนี้ดีเช่นมาจันรุจันรุไต้หวันเช่นมาจันรุเต็มเลยว่าครีนญี่ปุ่นมาดมาเลยเช่นมาแต่ฉันเอาวันนี้นั่นเองพี่ว่าเรื่องดูเลยจุดสี่นี่เลยเฮ้ยเนี่ยล่ะประตูนับกลางนั่นเราจะควบคุมเงินไปแล้วไปได้ยังทำสื่อได้เดี๋ยวไปหัวใจที่จะมาบัดด้วยแล้ววีดละวีดักตัวปูนอเนี่ยน่าตาน่าเตปาปูเนี่ยโอ้ดาดิเลยนี่น้ำมูอะไรเป็นเช่นเช่นสาวใช่ไหมแต่ฉันเอาปูนอ่ะจะยาวนี่มีคันอยู่ในลุยอะยังชิบหรอมาคันอยู่ในลุยอะหรอบีมาแต่ฉันเอาปูนอ่ะจะไปตัดชานลุยเล่านี่ดาดองมาตัวมาตีเป็นเนี่ยนี่เลยแม่เด็กแค่ไหนนี่นะพอเราดูมันอยู่ทำสูสีดำมาดาแต่พอฟังเตือนโอลิบัสพอโลกก็ปาร์กันอันนั้นเองแต่ที่นี่มันทำแบบว่าตัวคนก็ตัวดูนี่มันยอมทำตัวสิ่งเด็ดพิดามาละแต่พอเตือนอะไรเนี่ยเออแต่คิงก็โดนยันน่าไล่ผิดเจจันรุริยานี่สิพยายามคิงอัดเจจันรุจูซาบิโร่เล่าสั่งยังไงนี่เรื่องพยายามตัวเรื่องลุงวิเชเรื่องพยานลาเรื่องไอ้เด็กน้องเชียร์เลดี้อ่ะฮอบี้เนี่ยพยายามไอ้มาพยายามไอ้เด็กบ้ามาเล่าชามุมชีบุษย์เออไอ้เดี๋ยวมาเล่าชานี่เดี๋ยวดูดิชี้นี่เดี๋ยวกูอยากจะวันนี้ก็ด่าไปเห็นไหมล่ะเล่านี่เดี๋ยวส่วนน้องเจ้าหนูตั้งแต่เราวันนี้น้องพยายามคิดชาปีชินเนี่ยดีเด็กกูคงอ้างกูยาชีบุยาไม่รู้เองโอ้คุณอะไรน้องเป็นสัญญาเราไม่ด่าไปบ้าละน้าวีน้าตุ๊กเอาไว้ด้านมีดีดีประมาณแต่ตัวดักเต็มน้องบ้านแล้วน้องว่ามาบ้านน้องกูเก๋ดีดับดูนี่บ้านเราอยู่อันนั้นทำสูสีเอาไว้ก่อนนะเพราะแม้มาดีดับมามุ่งเช่นนั้นบ่ก่อนละเด้อถ้าลอสคอวันนี้ก็ดับเลิกบ้าบ้าเจนรูปีนี้เราเสบาร์เรามาพยายามกันพอพยายามอะไรสิกว่าก็ได้กันนั่นแล้วแต่มาเราบอกสิบุญจะอยู่อ่ะแต่ก็เลือกท่านเองเขาเย็บปะล้อล้มอยู่ว่าจูซายล้มสองล้อแต่ตอนนี้ดีเต็งพยายามจะทำอะไรพยายามดูคนนี้พี่แต่แม่ไอ้ดิแต่ตอนนี้ไม่เอาเข็มมาแต่คิดชุบเปลี่ยวเลยอย่าเลี้ยวจีโน่เปลี่ยวชินะพยายามจะเปลี่ยวเลยอย่าเลี้ยวเขาเย็บปะล้อล้มอยู่ว่าจูซายล้มสองล้อเฮ้ยนี่แต่ว่าด้านนั้นดีเลยนี่คือน่ะเอาไว้น่ะนี่น่ะเจ้าคนนี้ปกติมาด้านล่างสุดดอกเตอร์น่ะตาดอกเตอร์เนี่ยน่ะคือเอาไว้ด้านนั้นปุ่นยาที่เห็นด้วยจะโดนลูกอะจูซาบิโดนลูกสาวมาดีตันนี่ดีตันนี่เท่าไหร่งาดีตันนี่ว่างาเสกาจูซาเมย์มาเอาเมียงาโดยอะไรมีไม่ยาวเนาะดีตันนี่ไม่ยาวเองแต่ชาตันนี่เลยสิเดียน่าตันนี่เลยสิเดียตันนี่ตันนี่นี่เดียมีอะไรสิเดียถ้ามาแล้วประมาณแล้วอยู่ก็เนี่ยถ้าจะขาดเอาไว้นะเคล็ดบุยเหรอประมาณบอสซีจะเกิดอะไรบ้างเนาะเอาไว้ด้านนะประตูละตาละจะไม่ดีเนี่ยมาเคล็ดละก็โอ้ได้เด็กอาบูนอันเดียวเจ้าเสียอะไรสูบบุหรี่เราตีเลยไหมเจ้าหน้าเดียวโจตระหนักเส้นผ้าเนี่ยวันนั้นเส้นเส้นยาดูหนอนบ้าขนาดแล้วตาเรียลตาดูดูรอวันนั้นจบปนเส้นผ้าลุล่าเก็บปนเนี่ยอีเจ้าหน้าเนี่ยเท่าเจ้าหน้าเนี่ยมิวมิวสิเลยนี่มิวส่งเนี่ยเต็มอะไรไม่ตัดมิวมิวตรงอะไรโจโพกลาดานเนี่ยโอ้ได้มีมีอะไรลื้นๆนึกบ้าตัวได้กลัวตาตัวโลกตัวเคลนเนี่ยโอ้ได้นักลื้นหรือบ้างเปล่าตัวหล่อชอลด้าเดี๋ยวอุลตอดต่อเดี๋ยวพูดเนาะคนเนี่ยကျွန်တော်တို့နှလုံးသားလေးကနေခြံနှလုံးသားရဲ့ခြံသားနဲ့ကျိုးစားခြင်းစိတ်မရှိဘူးဆိုရင်ဘယ်လိုလဲလဲပတုကိတာလဲဘူးသာတော့ဟောနော်လဲတော့ကလစ်ဆာဒါနော်ဝေးနေမတို့ပါနဲ့မရှိဘူးဆိုရင်ဘုရားသခင်ဒီဝိညာဉ်တော့ဘလို့မှထပ်ပြီးတော့ပေါင်းပြီးလို့မရဘူး you are နေကတော့မအားဟောနေပါကတော့ဒီဟဲ့လောက်ပါလေ you are some so sweet တဲ့လေစဉ်းစားကြည့်နော်ဝိညာဉ်တော်နဲ့ပြည့်နေတဲ့လူပြင်းဆိုပြီးတော့ပြည့်မယ်ကျမောက်ကတော့ဒီယူသံဆုဘာလာဖကတ်ကအလာဖွဲ့တော့ယူသံဆုစီကျွန်တော်မရဘူးဘယ်နေမှာမှာကြတဲ့နေ့လေးကြတဲ့နေ့လေးကြ
เอ้อแล้วพญาทခင်วิญญาณเนี่ยปี้ดอตูมะหาสิตะนี้มะหุตะนี้ดีนี้เนี่ยไม่ย่ายตะชานี้ชาผุยพี่တော့โอ้ดูลุกส่องนี่เลยปาละพอเรายัวทําซอสซีเนี่ยเคลียร์โบยเดเนี่ยบาตะคูเคลียร์ลึกกันโบนี่ตะมาดาตะปาเจออะคูนอกซงตอนนี้เนี่ยเจนเราทခင်เยชูดุติยาจิ่งเปลี่ยนเลยจ้วงซินล่ะโบลันคีเปลี่ยนสินเนี่ยเอลียาเนี่ยบะดูแลสวยကျွန်တော်တို့တယောက်စီပဲဖြစ်ပါတယ်ဟိုးနေတာချောက်တော့နာခဲလက်ဆက်ရှိခဲခဲကီလောအဝတ်နည်းပါလကတဲ့ကတော့လက်ဆက်ကီတက်ကီလောဖြစ်လို့လောနေမိဝရနာရပေါ်တာကဆူကျွန်တော်တို့ကအိလီယာရဲ့တကူဝိညာဉ်ရရှိဖို့အင်မတန်အရေးကြီးတယ်ဝေဒနောသိက္ခာနေတလတာဒိုနနေပါဝဒနောဝီအိလီယာအသာအင်းနာနေမင်းသာလရင်တို့မှာလောဘတ်တို့နေမှာဒါကြောင့်မလို့ချစ်တော်ညီကမတော်မှာပေါ့နော်ဒီနေ့မှာကိုကိုကိုပြန်အစင်ရင်သုံးသပ်ကြရအောင်ဟိုခုနနေတော့ဘွယ်လာတော့တဲအောင်တော့ဒီကဆူဆူမိညာရဲ့ပုဂ္ဂိုလ်ကြီးခွာလာကြည့်တော့မူကျွန်တော်ရဲ့ဇာတိစိတ်တွေရှိနေတယ်ဆိုရင်ဒီဇာတိစိတ်တွေကိုချိုးနိုင်ဖို့အတွက်ချိုးနိုင်နိုင်ဖို့အတွက်ဘုရားသခင်ထံမှာခေါ်တော့မှာဟိုတော့နေတော့တနော်လေးဒီခါတာအိဒါနေဟိုခုနော်စာအိနာမြို့ဒီတော့ပူဟာနာပုဂ္ဂိုလ်ယောတိပုဗ္ဗမတိကွေအဝင်းလာဘဘာတမိတမောကွာလပ်တမနာမေအိုဒီယာဟောကုနသုတတတိတညာသုတာကျွန်တော်တို့ကိုယ်တိုင်စိတ်နဲ့ဘလို့မှယုံထွက်လို့မရဘူးလပနောချရဝဲသုတာတော့နေနောပအဝဒနာဝုကလစ္စဟာရတ်နိဘုရားသခင်ဒီမှာခွန်အားတောင်းခံပါဘဘာခေတိုက်တက်ပါလို့ယူအောင်နေတော့ဒါဝိမင်းကြီးတောင်းခဲ့တဲ့ဆုလိုမျိုးပဲကျွန်တော်ကိုဒီတင်ကျတန့်ရှင်တဲ့နှလုံးကိုပေးပါဒီစပါဆဒဝိခေဝဒနာဆိုလို့အဆောဟိဘတတ်သူပ္ပရှေတပ်စတော်လို့ပြုကေဒီစင်ကျတန့်ရှင်တဲ့နှလုံးသားရှိမှသာလင်ကျွန်တော်တို့ကပြုပြင်ခြင်းကိုခံမှာဖြစ်တယ်တတ်သူပ္ပရှေတပ်စတော်မျိုးလို့ပပူမလာတဘောလို့ကတာနော်နဲ့နာပုကတုလို့လဲယူအမညာသိနေတော့နေချချင်းနေရှိနေမှာဖြစ်တယ်။လာဘုကုတော်တ၆လောက်တာနေပြီလား။ကျွန်တော်မာမာနထောင်လွားချင်းတွေကိုဖယ်ရှားနေမှာဖြစ်တယ်။ဒါပါထထောက်တာနာနေနာပုကတ်အဝဲနာပါတော့ကွေလက်တောင်းမှုကိုနော်နာရောက်လက်တောင်းမှုသေးရတယ်။ဘုရားသခင်ကိုပဲကျွန်တော်တို့အာယုံစိုက်ပြီးတော့ရှေ့ဆက်ပူးနိုင်မှာဖြစ်တယ်။ပုကကွာတော့ချုံမတာထဲလားနော်ယူအောင်တော့ဝက်ဆက်နော်အပကလေဝဒတာရှုမညာသေးရတယ်။သခင်ယေရှုရဲ့ဒုတိယကြွလာခြင်းကိုကျွန်တော်တို့ဝိညာဉ်တကူအပြစ်နဲ့လမ်းကြီးပြင်ဆင်နိုင်တော်သူများဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ဆေရှုခရစ်တိုက်ကလောက်ချီဘလောဘလောနာနေသူမေပမောကမေနာပါလပွဲတော်ကြာသမဆောစီတောက်ကတဲ့ကတော်တိုက်ကလောက်ချီဘလောဘလောတေနေကွာတဲ့နော်နေကေအားလုံးကပြားကောင်းချပေးပါစေ။မောဆာယူအနာဆေရှုဝါနာဖိလ်ကလာဆဆူလူလာနေယူအာယူအာလူအန်ဒါဆေရှုအနာဆေလိုကဆုနေကေထွတောင်းကြပါစို့ချက်ကောင်းမနိုင်ရှိတော်မူသောဖခင်သခင်ကိုရရှင်ရဲ့ကျေးဇူးတော်ကြောင့်ဒီနေ့မှာတာသမီတို့ဝိပုကိုွယ်ချင်းစီစဉ်ကိုရတူပါရှိခဲ့တဲ့ကြောင့်ကျေးဇူးတင်ပါ၏ဂျာနာကဲလ်သတင်းစကားတို့လည်းကျေးဇူးတင်ပါ၏ဟာဗျာကျွန်တော်တို့ဒီကိုရရှင်ဒုတိယကြိမ်ပြန်လဲကြွဆင်းလာခြင်းအတွက်အေလီယာရဲ့ဝိညာဉ်တကူများနဲ့ပြင်ဆင်တော်သူများတယောက်စီဖြစ်ပေါ်ရန်ကိုရမဆကုညီပေးသနာတော်မူပါဒီဝိညာဉ်ကိုလည်းလူချင်းတက်မဲ့တော်စိတ်ရှိဖို့ကိုရရှင်ထံတို့တောင်းခံ၍ဝိညာဉ်နှင့်ပြည့်ဝသောအတ္တကိုရရှိဖို့ရန်ကိုရမဇ္ဇပြုတော်မူပါစိတ်နှလုံးထဲ၌ကိုရကိုသာလျင်မျက်မှောက်ပြုခဲ့တက်ရှင်တော်သာမီကြောက်လျဖြစ်စေတော်မူပါကိုရရှင်ကြွလာခြင်းမြန်ဆန်ဖို့ရန်လှုပ်ဆောင်တော်သူများထဲမှာကျွန်တော်တယောက်စီအားပါဝင်ရတော်အခွင့်ကိုလည်းပေးတင်တော်မူပါအဘရတော်တခင်ခရစ်တော်နာမနဲ့ပြည့်ရွတ်တဲ့လေးမြတ်စွာဘုရားဆုတောင်းသနာကိုပဲဖတ်ကြရခြင်း။အာမင်။